မိသားစုအတွက်ရှာဖွေနေတဲ့ကာတွန်းကားအစ်တွေလက်တွေ့အသုံးဝင်မဲ့စီစဉ်သစ်တွေရုပ်ရှင်ကားတွေအက်ရှင်ကားတွေဇလန်တို့အစ်စ်များနဲ့ကိုပိုင်ရှုပ်တန်လိုက်၈လိုက်တီးတန့်ရှုပ်တန်လိုက်၂၀ကျော်လိုင်းပေါင်း85လိုင်းကျော်ရှိတဲ့ Canon Plus စမ်းသစ်စုံလင် TV ကဘာရီ